လောကီမှာအသက်ရှင်နေတဲ့အချိန်မှာနာယီမိနစ်တွေအဖြည်းဖြည်းနဲ့ကုန်လာတာပေါ့နော်ခုနတော့မှကောင့်တောင်းအပေါ်မှာ5မိနစ်ကနေဟာဘာမှမကြလိုက်ဘူး3 2 1ဆိုကုန်သွားတယ်ခဏလေးဆိုအဲ့လိုကုန်ဆုံးတာတိတ်မြန်တဲ့အချိန်မှာနောက်ဆုံးအချိန်ရောက်တော့မယ်စဉ်းစားပါလို့ပြောချင်ပါတယ်ကျမတို့မတိနားမလဲပဲနဲ့ဆရာလို့တောင်မဟုတ်ပါဘူးရှာရှည်ရလည်းမဟုတ်ပါဘူးချစ်တဲ့ယေရှုဖျားရဲ့မေတ္တာကိုခံစားရလို့အဲ့ဒီမေတ္တာနဲ့ပဲမေးတာပါလို့အဲ့တော့တီးခံပြီးတော့ဒီမေးခွန်းကိုဖြေကြည့်ပါတယောက်စီတိုင်းဖြေကြည့်ရမယ်ဘာလို့ဆိုအဖြေမရှိလို့ရှိရင်ခက်မယ်ယေရှုခရစ်တော်မရှိရင်ကျမတို့ဘယ်လိုလုပ်ကောင်းငင်ပေါ်မသွားမှာလဲသူအဖြစ်မယ်သွားလို့ရတယ်လို့နှုတ်ကပတ်တော်ထဲမှာအတိလင်းဖော်ပြထားတယ်ယာဝေဖျားကလည်းလူမျိုးပေါင်းလို့ရဖျားဖြစ်တယ်အကြောင်းမလို့သူဖျားကိုဖျားတယ်လို့မဟုတ်လူမျိုးပေါင်းရဲ့ဖျားဖြစ်တယ်။ဒါကြောင့်ယေရှုခရစ်တော်ဟာအလုံးအတွက်သူယေရှုခရစ်တော်ယဝေဖျားဆေးလွတ်လိုက်တာ။ဆိုတော့ဘဝစီမီစာကုန်သွားရင်ဒီကိုခန္ဓာစီမီစာကုန်သွားရင်ဘယ်သွားမှလဲသိကြပါလားလို့မေးခြင်းတယ်။နော်အဲ့တော့အချိန်မလုံခင်စဉ်းစားပါ။နောက်မကြသေးဘူး။နော် before it's too late နော်စဉ်းစားပါTwa lo le ko swa
ရှုရဲ့ချစ်တဲ့မေတ္တာနဲ့ယေရှုခရစ်တော်အားဖြင့်တယောက်နဲ့တယောက်နဲ့မေးအောင်ပြောပြရအောင်ခွန်အားပေးအောင်ချိန်မလွန်ခင်စဉ်းစားပါလို့နော်ဒီမှာဒီကနေ့ပြောပြမယ်လိုက်ဆိုပါနော်တယောက်နဲ့တယောက်မျက်နှာစဉ်းစားပြီးသင်းဆိုမယ်နော်โอเคကိုဖို့ကိုယူလိုက်တော့အချိန်မလွန်ခင်ဒီစဉ်းစားနောက်ကြပြီးခင်She did it. Today, today, my sweet.